ားလုံးပဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များအတွက်ကျွန်မတို့ချန်နယ်ကနေဒီကနေ့တင်ဆက်ပေးသွားမှာကတော့စာရင်းစရာဆရာမောင်များထွေပင်လယ်ရေးသားထားတဲ့မုတ်ဆိုးမဟုတ်တော့မုတ်ဆိုးဆိုတဲ့ဝတ္ထုရဇလံကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။အမလေးကုန်ပါပြီဗျာကုန်ပါပြီ။ကျုပ်တော့ကိုကျိုးနေတော့မှာပဲ။တမိုးရင်လုံးအပင်မခံပြီးတော့နွားနဲ့အတူရုံးပြီးလှုပ်ထားတာလေ။ဝမ်းစာစပါတော့ရနိုင်မှာတော့မလားဗျာခွေးမသားဝတ်တယ်ဒင်းတော့တော့တိုးမောင်ကြောင်ကောင်းကောင်းသိစရာမယ်တိုးမောင်ရဲ့မြည်တွန်တောက်တီးရဲ့အသက်နဲ့တောက်ခေါက်တန်ကနန်းပဲပင်ချောင်တစ်ခုလုံးစီရောတော့ဟိမ့်ထွက်လို့ပဲတန်တန်ထက်သွားပါတယ်လက်မှာကင်ထားတဲ့စပားရိတ်တစ်စင်ကိုဒေါသဖြစ်ဖြစ်နဲ့လှစ်ချလိုက်တယ်ပြီးရနောက်တော့ခေါင်းမှာစောင်းလာတဲ့ခမောက်ကိုပါစိတ်တူတူနဲ့ဖြုတ်ယူပြီးလေကစင်းပေါ်စောင်းချလိုက်တယ်စိတ်ဆိုးလွန်နေဆိုတော့ကိုတိုးမောင်ရဲ့လေပင်ကြောကြီးတွေကထောင်ပြီးထလာတယ်လို့ပါပဲ။တတွေးရောင်မှာထွေးကနေခက်ပြင်းပြင်းထွေးထုတ်လိုက်တယ်။လေကစင်းပေါ်ကိုတော့စိတ်ပြက်လက်ပြက်နဲ့ထိုင်ချလိုက်ပါရဲ့။ကိုတိုးမောင်တယောက်ဒေါသထွက်မဲဆိုလဲထွက်စရာပဲ။မနေ့တနေ့ကမှရင်းမဲစာပြုတ်နေပြီဖြစ်တဲ့ရွှဲရောင်နေအဝါရောင်တန်းနေတဲ့စပါးခင်းကိုရိတ်သိမ်းမယ်လို့စိတ်ကူထားတယ်။ဒီကနေ့ကတော့အဲ့ဒီလိုမဟုတ်တော့ပါဘူး။မှန်းချက်နဲ့နှမ်းထွက်မကိုက်ဖြစ်သွားပါရဲ့။လေကွက်တီအလုံးနှီးပါကတော့တောဝတ်တရားနင်းချေဖြစ်စီစားတော့သွားကြပါတယ်အသင်းလိုက်အဖွဲလိုက်ဝင်ရောက်ပြီးတော့ကိုက်ဖြတ်နင်းချေဖြစ်စီစားတော့သွားတယ်ဆိုတော့နန်းပဲပင်စမ်းကြောင်းလေကွက်မှာတော့ကြည့်မကောင်းမျက်မကောင်းအောင်ဖြစ်ပါတယ်လေကွက်တစ်ခုချင်းကတော့ဖျို့ဖျဲပြိုကွဲပျက်စီးလို့နေပါတယ်တချို့စပနံတွေကတော့ပြုတ်ကျနေကြတယ်တချို့တွေကတော့နင်းချေခဏရတယ်ဆိုတော့စပားစီရီမြေပြင်ပေါ်မှာကျွေကျလို့ကုန်ပါတယ်ဝက်ချရာတွေကမြေပြပြပေါ်မှာအကျင်းငယ်အလိုက်အထင်းသားပေါ်လွင်နေပါတယ်။အဲဒီနောက်တော့အကြံတစ်ခုပေါ်လာသလိုအနှဲငယ်လည်းစိတ်ပြေသွားပြီဆိုတော့တစင်နဲ့ခမောက်ကိုကောက်လို့လက်တဲရှိအောင်ပြန်လာခဲ့ပါတယ်။ကိုတိုးမောင်ရဲ့လက်ရတော့တိန်ကောစာပြုတ်လာတဲ့စမ်းချောင်းကိုတုံးတားပြီးတော့ကြောက်တုံးနေနဲ့ပိတ်ဆို့လို့မြေဖို့ပြရနဲ့ကစင်းကြီးဖြစ်လာစေရန်လူအားကျွေးအားနဲ့အနစ်နဲ့အလလလဲပြည့်အောင်လို့ပြုတ်လုလာခဲ့တဲ့စမ်းချောင်းတောလေတွေဖြစ်ပါတယ်။စမ်းကြောင်လင်းဆိုရတဲ့အတွက်တောတောင်အသီးသီးဟာမိုးရသီမှာကြာစန်းလာတဲ့တေရွယ်ဆွေမြေဆွေရွှတ်နုံမြေတွေကြောင့်စပားပင်တွေကလေလောက်ဆမှာတော့အလွန်မင်းဖွံ့ဖြိုးကြီးထွားကြတယ်စပားပင်တပုတ်ကိုတော့ထွားဆိုင်မကတဲ့အထိတားချတားတူကောင်းကြပါတယ်ရေမြေကောင်းလို့နေဆိုတော့မြေဩဇာထက်တန်မှုကြောင့်စပားပင်တွေရှည်လျားမြင့်မားလို့အရွှေဖျားကိုဖျက်တောင်ပေးရခြင်းစပနံနေထွက်ပြူစာအချိန်မှာတော့လဲပြူသွားလို့အနံအမော့တွေဖြစ်လို့အသီးမအောင်မမြင်ဖြစ်ပြီးထက်ဝက်ပစ္စားလောက်ကန်ခဲ့ရတာလည်းများပါတယ်ဒါကြောင့်နောက်မှာတော့အတွေ့အကြုံရှိပြီးပင်ရှင်ပင်နှဲ့စပားတွေကိုပြိုးထောင်မဆိုင်တော့ဘဲနဲ့ပင်တိုပင်တောက်အနံကောင်းအထွက်ကောင်းစပားတွေကိုပဲရှာဝေဆိုင်ပြူတဲ့အတွက်လဲအေကနဲတယ်ဆိုပေမဲ့ဝမ်းစာဖူးလုံးတာနှစ်နှစ်သာရှိပါသေးတယ်စမ်းကြောင်းလေမှာတော့တာမန်မြင်ကြီးဆိုင်ကွင်းလေရီထက်စာရင်စပားထွက်တာပိုးတယ်။သီးနှံကောင်းတယ်။တဘာဝအလျောက်မြေစီမြေနစ်ကောင်းတဲ့အတွက်မျောစာအသုံးပြုဖို့မလိုပါဘူး။ရာသီဥတုတဘာဝမျှတမယ်ဆိုရင်တော့အပင်အသေးပြောင်းမရှိပဲစပားပင်တွေကရှင်သန်ဖွံ့ဖြိုးကြတဲ့အတွက်စပားအဖုံးလုံးမကျမီရအရွက်များများဖြတ်တောက်ပေးရပါတယ်။အဲဒီလိုအရွက်ပြားဖြတ်မပေးဘူးဆိုရင်တော့အပင်ဟုန်သွားပြီးတော့စပားသိမ့်မကောင်းတော့ဘူး။စပါရိုဆိုတာကသတင်းကျွလသစာမုံးလဆိုရင်တော့မိုးရွာသွန်းလို့ရှိပါတယ်စပနနေစပါသီးအပွက်နေနေမွတ်တဲ့အချိန်ဆိုရင်တော့ပွင့်အားကြရဲအဲ့ဒီအချိန်မှာမိုးရွာခြင်းကြောင့်စပါသီးပစက်အတွင်းကိုတော့မိုးရေဝင်လို့စွန့်အကုန်ကြပါတယ်သစာမုံးလမှာဆိုရင်တော့မုန်တိုင်းမိုးရေရွာတက်တယ်မိုးရေရဲ့ဖိအားကြောင့်စပါပင်နေလဲပြိုတဲ့အတွက်စပနနေအောင်မြင်တဲ့လောက်မအောင်မြင်နိုင်ပါဘူးကိုတိုးမောင်ရဲ့လက်ရရွာကနှစ်မိုင်လောက်အကွာဝေးမှာရှိပါတယ်။ရခိုင်ရိုးမရဲ့အဆွေအပွားတောင်ဆွေတောင်ကုန်းနေကြတဲ့ရလက်ရလောက်ကန်စားတော့ရတဲ့လူတွေအတွက်လက်ကိုယ်သာအကူအထားပြုရပါတယ်။ရွာနဲ့ဝေးတယ်ဆိုတော့မနှက်သွားညပြန်မလုံနိုင်တဲ့အတွက်လက်တဲဆောက်ပြီးတော့စခန်းချချက်ပြုတ်စားတော့လောက်ကန်ပါတယ်။ဒါကြောင့်မို့လက်မြအထက်ကံပါတောတောင်တွေကိုအပြောင်းခုတ်ထွင်းရှင်းလင်းပြီးတော့နွားစကြံမျက်ကုံးတွေပြုတ်လုထားပါတယ်။နွားတွေကိုလက်တဲရဲမှာတော့အမြဲတမ်းချီနှောင်ထားရပြီးတော့မိုးရသည်ဆိုရင်အသွာလာခက်ခဲမှုကြောင့်ရိတ်ခါဆူဆောင်းလို့လက်တဲမှာနေညာထိုင်ပြီးတော့လောက်ကန်စားတော့ရတာဖြစ်ပါတယ်။
မောရတီကောက်ဆက်ပြီးရဲ့အချင်းစုံရင်နွားကိုရောလက်တဲမှာချီနောင်လို့ရွာမှာပြန်လဲနေထိုင်ပါတယ်။ဆောင်းရတီမှာပြန်လဲပြီးတော့လက်တဲမှာနေထိုင်နေမောင်တိုးမောင်ကချောင်းလေကလေးရတနင်းတက်တနေတိုးတိုးလာတဲ့ဆိုတော့တဖြည်းဖြည်းတအေးကနေပါရှိလာပါတယ်။မြေရိုင်းလဲဆိုတော့သူ့လျာဝန်းစာစပါးတရာ၅၀လောက်ထွက်တယ်။သူသားပညာရေးအတွက်ဒီချောင်းကလေးကိုတော့သူအားထားရတယ်။ မိသားစုစာဝန်စာစပါးကိုချန်လက်လို့ဇနစ်စပါးတွေကိုပေါက်စင်းနေရောင်းချင်းဖြင့်ရလာတဲ့ငွေနဲ့သူသားပညာရေးကိုသူပန့်ပိုးပါတယ်။ဒီလေကလေးကတော့တားရဲ့ပညာရေးသားမကသူ့ဘဝသူ့မိသားစုလူမှုဖူလုံရေးကိုပါအထောက်အကူပြုစေတယ်။သူရဲ့တားဖြစ်သူစစ်တွေတက္ကသိုလ်မှာမြန်မာစာအကြီးကနေဒုတိယနှစ်မှာသွားရောက်လို့သင်စားနေသူဖြစ်ပါတယ်။ရဝဲဒေသမှာပညာသင်တန်းရဲ့သူ့သားဟောရောစေအနောင်ရှာမဖြစ်စေလိုတာနဲ့ သူနိုင်သမျှအားနဲ့အမြဲတမ်းပံ့ပိုးရယ်ပင်မနဲ့လို့လည်းသူမထင်နိုင်ဘူးသူသားပညာရေးဟောတာသူအမြဲလေးထားပါတယ်ဟုတ်တယ်လေကိုတိုးမောင်ငယ်စဉ်တော့ကပညာကိုကောင်းဆောင်သင်ရအောင်လေးရန်လောက်ပဲသင်ယူခဲ့ပူပါတယ်ကျောင်းထွက်လိုက်ရတယ်အဖေနဲ့ဒိုးရူပေါင်ဖက်လက်ထွန်ကိုင်းထွန်ပြီးတော့တလင်းသိမ့်နေကိုတိုးမောင်တို့အားကိုးရတဲ့အတွက်မုတ်ဆိုးအလုတ်ကိုအလွန်ဝါသနာကြီးလာတဲ့သူ့အဖေကလဲပြက
ဖြစ်ပါတယ်။ဝါဒနာကြီးလွန်လာတဲ့သူ့ဖေရဲ့မဟုတ်ဆိုးလုပ်ကိုတော့ကိုတုံးမှဝါဒနာမပါပါဘူး။လေလုံငန်းကိုသာဒီဇိုင်းမမတ်လုပ်ပြီးတော့ကွယ်လွန်သွားခဲ့ပါတယ်။ဝါဒနာကြီးလွန်လာတဲ့သူ့ဖေရဲ့မဟုတ်ဆိုးလုပ်ကိုတော့ကိုတုံးမှဝါဒနာမပါပါဘူး။လေလုံငန်းကိုသာဒီဇိုင်းမမတ်လုပ်တယ်။သူ့ဖေဝါဒနာအတွက်သူ့တာလေလုံပြီးတော့အနစ်နာခံပါတယ်။ တခါတရန်ဆိုရင်တော့မလွဲမရှောင်သာသူ့ဖေရအတင်းခေါ်လုံးလိုလိုက်ပါရင်မိုးဆိုးပညာတို့မျက်စီရဲ့နားရဝနေပါတယ်။ကိုတီလက်ရောက်တခါမှတော့မလုပ်ဘူးဘူး။သူ့ဖေခေါ်သွားတာကကိုင်းတော်ထဲမှာမိနေတဲ့ဂျီရိုဝတ်တို့စက်တီကိုလိုက်ပြီးတော့အမဲဖြတ်ပြီးတော့ဝိုင်းကူရာရမျိုးပါ။သူစိတ်ဝင်စားတာကစောင်းရာတိစပါးပြတ်တာနဲ့ရိုးပြတ်တီကိုခုတ်သိမ်းမယ်။မြေပဲစေးငရုတ်ပြောင်းဖရဲတခွားဘုတ်ကိစရယ
kwa pedang shi, shi ka song, pele mui, kayan, chao peye, taiwan peye re goro, shi dwin shi lao, ben ben ka lo, tu ta tinya yi apu wengwe re shao lo, nui mo sao, uru tong ma sa lo, ben ben ka sai biu yang cha lo, ngwe sha ngwe su ba re. Tu ta tinya tapo so ye, tu pa lao pe, ben ben sin ye ba zi, si me pje ama sho, am ye da, a da shun le sim ye ba ve, a kuwa ro, ku do ma do ro ku si nao shi pje ba re. One is the query. Say so, do that to dalip the day. Well, got pissy to a loo. Do you live the yare? Sabah to a nail me. Sabah to a nail or jolo. A poor me yaw yabu so you know. Do that luring will. A paper to go to ma. Babon benine top and I'm lazura. Do dream to ye bow. What the yaro, the canting and every loo. Oh, soup pebble. Legwaka sabario sat out pissy le shire. A mirror limb ho bow. Do once a two shara garo a jamho, Sara nene, what old Nancy Dwaro, Sapa Dina ni, Juibiro, and the head the dip, Chicomare. Abjan in a count with Trayarome. Dwaro, di doti dama nigger bangle javi. Dilopsim you wallet the car, mamma don't boo. Do ye let deshia nia, but once in a tinia, Saint Zim Nanzi, Dorzi, your winya nibare, Roma down it, assessor shinibare. Dorsa down satile shire, Dari jamo. Do ye lame ye bone once a morrow? Zee said, Don't what? What won't meow? Don't set, don't down. Za sat the pin. Dog on him yas or bobare. Dari down with two punking ya. Most all logo. What the not bad jim to me. Go do more punking or raw. Zee guy, suck guy. What guy need towny? Don't like day. Think with a shari. Push up, shoot towny. Joe's one song. Zed day. Joe day at tea. Do what the number babbles or a machibabu. To me make him me lip ye be your ma. Ari lo pje tha ya re ati yo mousso lo go a lo wa da na zi lo ne du ba. Le yo pje pyo mousso lo go chikhe re du pje ba re. Tu a mi ya le wa da na zi e tu pyo ba ma pyo hu. Ta pje tu ne atu manye manyu le lo go wen lo pyo kunyi bhe sha ba re. Go do mao phi ya takha te yan so da lo. Tu ta go do mao le mousso re ta ate pinya yet te o tin pya bhe re. Lan yon bhe re. Tu twa ta miya ta ho kho jane. Dabja dua wadana ma babu lo suro, lulu jinjin mashima, tidwari aka jaro ma, sipya dua bon dubare, nang bedoma makorobu, a me tembu, a me pet deyu bulaube, gunyi downe,
ကိုတိုးမောင်နဲ့သူ့ဖေရတော့ပဒါတလန်တန်တလန်မဲ့ဖြစ်ပါတယ်အခုခါမှာတော့ကိုတိုးမောင်အဖို့သူမလုံးချင်ပါဘူးဆိုရယ်မဟုတ်ဆိုအလုပ်ကိုလုပ်ဖြစ်ဖို့အတွက်ဖန်တီးလာတယ်လို့ဖြစ်တယ်အဲ့လိုမှမလုံးရင်တော့ဝက်တီမကြာခဏဆင်းပြီးတော့နင်းချီလို့ဒီနေ့အတွက်သူ့မိသားစုငတ်ဖို့သူ့သားကြောင့်ပညာထောက်ပံ့ဖို့ခက်တော့မေး ဝါဒနာမပါရုံမှန်ပေမဲ့အချိန်နေအရာသူ့အဖေအမွေပေးထားတဲ့မုတ်ဆိုးပညာအသုံးချလို့ဖြစ်ပြီးတော့မေးမုတ်ဆိုးမဟုတ်ပေမဲ့မုတ်ဆိုးအလုပ်ကိုတော့မလွဲမရှောင်သားလို့သူလုပ်ရတော့ပါမေးဒါကြောင့်မို့ကန့်ကူလက်လေမဟုတ်ပေမဲ့သူမြင်ထားသိထားတဲ့မုတ်ဆိုးပညာနဲ့ဝတ်တီကြောင်းလန်သွားအောင်လို့အဟံအတားဖြစ်အောင်ဝတ်ကိုင်းထောင်စင်းနဲ့တန်းစီရတော့မေးသူ့လေကိုဝင်ရောက်တယ်ဝတ်အတက်အစင်းတွေက
ဒီစဆောင်ပြောင်းသူကြိုးစားလှုပ်ဆောင်နေတောကောင်နေဆိုရာမျိုးဝါလက်အလွန်ပါနေပါတယ်မော်ဆိုးရီတားထားတတ်မှတ်ထားစီးစုံရဲ့မကြောမဖောက်မဖြတ်တန်းခွင်းလွတ်နေရာပေးထားရဲ့စီးလွတ်နေရာမှာပဲကြောကြဖြစ်ကြတယ်တောကောင်တို့ဆိုရာကလက်ရာချေရာပြည့်ရွံ့မှုတဘာဝအနေထားပြည့်ရွံ့နာရောတရိစံတဘောတဘာဝနဲ့သိရှိနားလေကြတယ်ဒါပေမဲ့လေဘလောက်ပဲပါတဲ့နှစ်တားပဲဖြစ်ဖြစ်ဘလောက်ပဲညံအလွန်ကောင်း
ဝဲဝင်ရကြတာပါပဲဝဲအုပ်ဝင်လန်ထွက်လန်းနေနဲ့ကိုင်းထောင်စင်လုံငန်းပြီးတော့ကြောင်နေတောအုပ်ကနေသူပြန်စမ်းလာတယ်နေဝင်စပင်ပြုတ်နေပါပြီကိုတိုးမောင်တယောက်နည်းနည်းခြိုက်ခြိုက်ကြည့်အိပ်ပြောသွားရကအတန်တန်ကြောင်လန်းလို့လာတယ်သူရဲ့နားထရနွားခလောက်မြင်တဲ့ဟိုတေးသေးချာချာရယ်ပိုပြီးတေးချာသွားအောင်လို့ဆူဆူဆိုင်ဆိုင်နားထောင်နေ တိတ်စိတ်နေတဲ့ညမောင်ကိုခွင်းလို့နွားခလောက်တန်ကလှုပ်လှုပ်ရှားရှားထွက်လာပါတယ်။ကိုင်းမှာဝမ်မိနေရသေးချာပြီ။တုတ်ကိုင်းလှုပ်ရနေတော့တုတ်ကိုင်းပြားမှာရှိတဲ့ခလောက်ကလှုပ်ရှားလို့အတန်ထွက်လာပါတယ်။နေလျာကြီးပိုက်လိုက်တမှာကိုထွန်းဆန်စီဟာခစ်တာငားယူထားတဲ့အသွာကိုလက်မှရှိလှန့်ရှီကိုကောက်ယူရင်းနဲ့တဲအောက်ကိုခုံဆန်းလိုက်တယ်။သူမိမာရောနည်းနည်းခြိုက်ခြိုက်အိမ်မောကြလို့နေပါတယ်။ သူခမရလေတနေ့တားလုံးနားရရင်ဆိုတာမရှိစားတောင်မှုအတွက်ချက်ရပြုတ်ရအားရအားတလို့စပါးကူဆိုင်ကောက်လိုင်းစီကောက်လိုင်းပုံနဲ့တော်တော်ပြန်မှန်းရှာတယ်လန်ကိုကန်ပြီးတော့ဓမီထိုးပြီးတဲချံဝါမှာထွက်ဖို့ရန်ပြန်လိုက်ပါတယ်ဂျံဝါရောက်တော့မှသူရဲ့ချီလက်နေတုံကနေရက်သွားတယ်သူ့ကောင်းတဲ့အတွေ့တစ်ခုဝင်ရောက်လာကြံကြောင်ပဲဖြစ်ပါတယ်သူ့ဘယ်စကားသူကြားရမေးရကတော့အချိန်ကာလကိုစောင့်ပါမယ် မျက်စိရှင်နာပါခြေတန်လုံးရမယ်မိမိကိုယ်ကိုမိမိအမြဲတမ်းကောက်ွယ်တက်ရမယ်ခေါင်းကိုအေးအေးထားပြီးစဉ်းစားလို့ဆုံးဖြတ်ချက်ပိုင်ရမယ်လံကိုင်လံထိုးပိုင်ရမယ်ဇက်ကောင်းထိရမယ်အလိုမှမဟုတ်ပဲနဲ့ဇက်ကောင်းမပိုင်စိတ်မနိုင်ကမုတ်ဆိုးဝသားကောင်ဖြစ်ပြီးတော့တေပွဲဝင်ရဖို့ပဲရှိပါတယ်ခေါင်းကိုအလိုလိုမော့ကြည့်တော့ကြယ်ကလေးတွေရမိတ်တုံမိတ်တုံနဲ့မျက်စာပြန်လို့အဖေ့စကားမှန်
ဖြစ်နေသေးရဲ့ဆိုတော့ဆက်လိုက်နဲ့မိချက်ကိုယူရဲစံတိတ်သုံးအောင်စိနေကိုအပတရားဖွာရှိုက်ပြီးနေလိုက်ပါတယ်မောမလဲနိုင်သေးရဲ့အတွက်အိလေမအိတ်ချင်ရှိရနဲ့အကြောင်းတလုံးကိုတည်တယ်တထိုင်နဲ့မထတဲ့တခွပီးတခွအကျန်းရည်တောင်းနေလိုက်တယ်ခလောက်တန်ကြားရတဲ့သူ့ရဲ့ရှင်တရားခုံမမသိခုံခုံလာပါတယ်ရှင်ဝေးစံတလေစိလေတလေနဲ့မောလင်းခါနေစက်တီအကျဉ်းကျဉ်းတော်နေ အရှိပစီယာရှောင်းနီဝင်စားပြုတ်ပြီးဆိုရနဲ့သူစိတ်တရားပုံမလှူရှားလာပြန်ပါတယ်။မိုးစင်စင်လင်းနာနဲ့လန့်ကိုကန်ပြီးတော့စမ်းချောင်းရဲ့အထက်တောအုပ်စီကိုတပြေးပြေးချင်းတောတိုးဝင်လာခဲ့ပါတယ်။တအီအီတအဲအဲနဲ့တချွင်းချွင်းကောင်းကလောင်ဆိုတဲ့အတန်နဲ့ရောထွေးထွက်ပေါ်လာပါတယ်။အတန်နဲ့ထဲမှာတော့ဝေါင်းဆိုတဲ့အတန်နဲ့ကြီးကြောင့်သူ့ချင်လန်နဲ့တုံကနေရွတ်သွားတယ်။ကောင်းမွေးရီတော်မှာတော်တော
ကောင်းမှချက်ထားတဲ့တောလိုက်တဲ့မြောင်ဆန်းလိုက်ပါတယ်။ကြားဆိုတဲ့အတီနဲ့သူကြောက်ရွံ့ပြီးရောဇောချွေပြန်တက်လာတယ်။ဒူးရွေရလည်းတဆတ်ဆတ်တုံလာတယ်။သူနားမလည်အောင်ဖြစ်ပါတယ်။ကြားကဝက်ရဲ့ကိုင်မှာလာပြီးမိရလား။ကိုင်မိနေရဲ့ဝက်ကိုကြားဆွဲရလား။လာပေါင်းများစွာနဲ့ဝေခွေးရခက်လို့နေရှာပါတယ်။နောက်ပြန်စုပ်ဖို့ဆိုရလည်းမဖြစ်နိုင်။တတ်တည်တဲ့မန်သွင်းပြရနေ အားမွေးစိတ်တန်လို့ခြေတန်လုံးလုံးနဲ့တောက်ကိုင်းတရှိရဲ့နေရာကိုဖြည်းဖြည်းချင်းတောတိုးသွားလိုက်ပါတယ်။မော်ယုံပင်ကြီးရဲ့တပင်နားမှာကတ်လို့ကိုင်းရှိရဲ့နေရာကိုကောက်ွယ်ယူပြီးတော့ချောင်းကြည့်လိုက်တယ်။
ตัวรอจะได้มวยเงินทาสิบาร์เลยวัดจะเก่าเต่าไก่มาไม่เนี่ยตัวยันน้ำมารอแต่เช้าวัดจะเก่าอ่ะแต่ชิวชูน้ำมอบิโอจ้ากูมันสั่งนี่บาร์เลยข้ากูกูอ่ะสวยจริงนะเช้าอ่ะยกกูรู้เนี่ยวันนั้นกูรอจ้าหนี้สินจิตเก่าอ่ะมันด้วยให้เขาบิโอเขาเอาผัวเป็นนี่บาร์เลยแต่เก่าเนี่ยแต่เก่าลงว่าอะไรไปจ้าไม่พอมาพอบุโจ้ตาเนี่ยจะมาหนี้จ้าบาร์เลยที่ใจเปลี่ยนมีว่ารอ จีเก่าไม่เปลี่ยนมีเพื่อไปเจ้าหน้าจงเคจีอาไม่เปลี่ยนมีว่าอาจารย์นี่มาเก่าในมือสุราตีอันเนี่ยแรงกูรอหน่วยจู้เนี่ยเป็นเชลโลสลวยตายเลยไปมอยงเป็นบอกกูเจ้าพัชิตอะไรเดี๋ยวเงินกองเงินยาวยืดเชื่อไปอ่ะอาการปามยิ่งเนี่ยอาการมามาปอมาตีตีจะจานี่อาจุไล่ไปวันนั้นเก่าจีอาราอาจารย์เนี่ยลงจู่ๆฉันนี่สุรวันนี้น่าเป็นไม่รู้ขึ้นมาใหญ่ เป็นเช่นนี้ใกล้เคใจใครทุบประตูเลยรู้มั้ยติตัวแต่ตัวเย็นเนี่ยเป็นลุงนี่จ้าไปต้องการสั่งลูกข้านาโกอันนั้นจะมารอเป้าเป้สุดจะรู้ตัวสิเจ้าหนี้เนี่ยบ้าไปไอ้พี่เนี่ยเช่นข้าวแต่จ้าอยากเช่นงานนี้สั่งลูกข้ามันจะไม่ส่วนน้องอันนี้ส่งเช้าไหนเป้าวันจะเอาดอกสีรู้ไหมจ้ากับจ้ามูว่ากันเลยว่ามูจะรู้มูนี่จ้าไปสิ่งของสิ่งการใจใครทายเป้าใหญ่ตัวพี่พี่อยากเก็บบุหรี่ วันนี้เราจะเจ้าทำอะไรวันอาทิตย์ออกมาเราเจ้าเสียก้าวส่งจะมีเป่าตีเวรีวัดดีเพียบไปเจ้าลาตมยาเปลี่ยนเดียมันตมยาเลยใส่จูโกจูมันลุจังกางเกงใจใครตัดเดอันนี้จีมาเรส่วนเนาะยีน่าพัจเจที่กับพี่ใจป่วยวันนี้วันไม่ตาสุไรมาเราตัวรู้วันนี้นาวะจะจำเช็คเหรอชาบาร์เลยลูมาบุเกตุมาคุยมาขวาจะพูดจะด้วยด้วยตัวลานนี่ทันจะสาเลชีบาร์เลย อ๋ออันนี้ได้ดอตาจีเอ๋ดอวัดดีเพียบไปวันนี้น้าส่วนเนาะดอยงใจโยจ้ากูรับช่างคนเลี้ยงสิเอ๋ดอวัดดีจะเลี้ยแต่นั่นเนี่ยจะขัดเดือดเสียงเวลาไปอ๋อจันจันมันมาดอเวงก็ไปใจใครจะไปมอสุริยาดอวันเนี่ยจุดไปอ๋อทุกที่ทารุฉันใส่มาเลยแล้วเนี่ยทุเรศสิเอ๋แล้วก็มอสุวามาทุยาไปเนี่ย จะกางหัวเชิงไปอ๋อแล้วมีเมียกันยังตัดที่จีสัวทารุแล้วเช้ารอก็ยุติสายโตวันไหลโตวันกูจันจันขยับไปแล้วจู่เช่นอาเจ้าอาเกะมาเก้าเจ็ดพี่ไปส่วนเนาะไปป่วยอุบป่วยโลมอสูกูรออันยิ่งสาไปไล่ตะลุบาไปกูโตมาวันนี้เนี่ยขมายาขัดจ้ากะไก่มาไม่เนี่ยวัวกูจ้ากะสีผ้าไปอ๋อวันแค่ปงยาเลยว่าเอาเนี่ยจะไล่ป่ามาตัวไปเนี่ย นี่กูว่ากูอ่ะมัววกาอันนี้ก็สาวสาวลูใจใครเนี่ยพี่ปองยาเลยจ้าเลยตัวสาววกูรอไม่ยอมมาเจอสวยจริงๆเนี่ยจ้าอยู่นู่นปองมาเว้ยสาววกาเลยเจ้าอ่ะตีมาแค่ช่องมาไปใจข้าปองดูเลยจ้าเลยสามันแต่ยามมันนี่เนี่ยลงว่าชอบไปแม่ปองไม่ยาวกูไก่มีใจว่าจะอยู่จ้ากันวันสวยไรจ้ากูสาวกูว่ากาเว้นเป็นไรสาววกูจ้ากาเป็นมีใจไรเนี่ย วันนี้เราเนี่ยจะไปยังหน่วยใจเปลี่ยนยาเต้ที่ยังพูดเช่นจะเล่นเล่นเนี่ยจะรอจี้ยากเอาลาไปแต่เก่าเนี่ยแต่เก่าใจข้าปองเนี่ยอ่ะเป้าอักขะอักคงอักชาวอ่ะวิ่งไหวจริงเนี่ยเป็นยาตาปลาลาไปวันนี้เราเนี่ยจะใจเปลี่ยวเสวนจะซาจีชูเนี่ยกูจูมาว่ารอจอบยังสิวเนี่ยปูเจเจจ้ายาปูเราเนี่ยสุรมาป้าวันจงจะที่ทำไม่ไปเนี่ยมันใจเราไปตัวตะเป็นจะกาลงว่ามันเสียรบ้าบุ ใจเปลี่ยนปีสองมาตาตัวเสียรอเลยดีจะจีมารอเต้าก้ามีเนี่ยจะเนี่ยปูบิโอมันล้มมันเล็บเสียเนี่ยวกูจ้ากะที่ที่มีจีสับปูกูรอมันลดจะก็แค่มีตัววายอันนั้นเว้ยไม่ใช่เวเนลุนเนี่ยสังวกาจ้าเย่ลุนเนี่ยเบ็ดจะพักกูมีอยากจีสวยเนี่ยทุบไปไล่เดินสุรอจ้ากะตัวเย่แต่มาไล่เล็บจะพันเนี่ยอาชีตีวิปปุกขับไปไอ้ลูกเป้าเทลัยดอ สังวกาเสียงลงจมพิโยนามาชีเอตเป็นเนนานุตเตวชามีเอทีนาพิโยทันทอนลูลูอัตตังยินิบาเอจ้าเยมิมิยายาอเคอเกออโกอัตเซคันลายาเรกายมิวกาลงวะมันลูชาร์ตโลจ้านิเซนจิอาเลอุริยาอพยุไลทวโลเบิดเจ้าปุ่นทวตาวาเออัตตังยินิยาจุเอปวยารออพยุพยุอเลเลตุยตันเจเจเนมยินามะกามาบุโจมาเย วิ่งตัวมางาที่มาเฮจะไปกูลาไม่ไปอ่ะอ่อนยาเราลูเล่ไม่ตัวมาละงาที่มาเต็มเป็นพ่อมาเฮอะไรไม่รู้เช่นใดเราว่าการตัวเลยก็ว่าเต็มเป็นหมดจะไปอ่ะตอนนี้ก็ว่าเรื่องคุยมาตาไม่มาลาบอยู่ลุงเอาไล่ลาละกว่า
没我本路最为路程呐。阿古路阿些那日子对呀咯，到底阿我们有耶？谁来看呀嘛八卦？我阿古身边嘛没侬身边么些，陪你往过，来那找别查呀没？打哪个毛叔？哈哈哈，毛叔嘞，这说完了嘿，古州嘛这边不完呢，才对新郎结拜。但是我东高也面过来边肉嘛，阿那嘛是对呀，嘿，哈。阿里路里阿美等你出公家的好把一挂阿皮干三马币阿皮干肉没弄面的炸没黑阿肉东要老内没搞东搞没带那木瓜刷边吃又没边不要马姑娘张不要带要马不瓜没皮干肉瓜毛叔姑都往外打毛叔没好着毛叔只要把拉瓜哈哈哈不然怎么行阿库布雷德米亚嘎罗西亚毛米亚吹宾雷日大茶耶毛叔姆后多毛叔叔的维持如圣兰古拿神给亚拉撇巴耶这么一层呢看你比如我等下比你的圣兰高苗阿比拿神的这阿龙这是怎么一些